ကျမရရလို့လေကျမရလူကြီးကောင်းပေါ်သားရလူကြီးကောင်းလေးပေါ့အကောင်းကြီးလို့လည်းမဟုတ်ဘူးအမေကတွေးတို့လည်းရှိတယ်စီကြိုလည်းရှိတယ်နောက်ပြီးကျနှလုံးရောဂါလည်းရှိတယ်သို့တော်လည်းကျမအောင်ပေါ့ကျမအောင်နေရဆိုအားလုံးကကျဉ်တ်တယ်ပေါ့ကိုကိုကိုကျဉ်တ်အောင်နေတယ်ကျဉ်တ်အောင်နေမှနေရမှလည်းကျဉ်တ်တာဟုတ်သားရဲ့အဲ့တော့ကျဉ်တ်အောင်ပဲနေတတ်ရတယ်နေတတ်အောင်ပဲကျဉ်တ်ရတယ်ဒါကြောင့်မို့ယောဂါတွေဟာကြည့်တယ်တိုးမလာဘူးလို့ထင်ပါတယ်။ဖျားပေးတဲ့ကုစုပေါ့နော်။ဖျားပေးတဲ့ကုစုရဲ့နောက်ကျစိတ်ကောင်းရှိဖို့ပထမဆိုတာစိတ်ကောင်းရှိဖို့တော့လိုအပ်တာပေါ့ဟုတ်လား။သူများလည်းချမ်းသာစေခြင်းနဲ့ကိုယ်လည်းကြမအောင်နေတာ။သူများလည်းပဲအလုံးပြည့်ပြည့်စုံစေခြင်းနဲ့စိတ်ချမ်းသာရင်ကိုယ်ချမ်းသာတယ်။လှုပ်လဲလှုပ်ပေးတယ်။အမေကတတ်နိုင်ဆုံးအမေလည်းကြမအောင်အားလုံးအဆင်ပြေအောင်ကိုကိုကိုကောင်းအောင်ပြုပြင်ပြောင်းလဲနေတဲ့အချိန်ပေါ့သူတို့လေသူတို့ကြဒီခေတ်ကြတော့ဟွာပေါ့သူတို့ကပြင်ဆင်မှုလေလေဒါပညာဆင်ကြတာပေါ့ပညာဆင်ပြင်ထားတဲ့ဟာဆိုရေရှည်ပဲခံမှမယ်အော်ဟာအော်လောက်ကတော့ဘယ်ကောင်းမှမဲသားရဲ့အဲ့တော့အော်ဟာကောင်းဆုံးပဲပေါ့မေတို့ခေတ်တုန်းကတော့ဒီအော်ပဲနားရတာလေအင်းကိုနားမလဲဘူးအခုတော့အော်ရောအင်းရောဆိုတော့ဒါခေတ်တိုးတဲ့သူတို့တိုးတက်လာလာပေါ့ငါသားရဲ့အစားရလည်းပြောင်းလဲလာတာဟုတ်မိတို့ခေတုံကအစားဆိုတာကတကယ်ကိုအော်ဂဲနစ်မင်းတို့ဒီခေတ်ကပြောတော့အမေတို့ခေတုံကအော်ဂဲနစ်ကြီးပဲဘယ်နေရာမှဒီအရာတွေမရှိဘူးအခုကျတော့ဘယ်နေရာမှဖြစ်ဖြစ်ကစွန်းရွက်တောင်မှဝင်သွားတော့ကစွန်းကလက်တန်းလောက်ပြန်လာတော့လက်မလောက်ကြီးဖြစ်နေလားဒီခေတ်ကိုဘလောက်ကြောက်စရာကောင်းလဲဒါကြောင့်မို့အဲ့စီးပွားရေးလေကိုပြောချင်တာတော့ကိုချမ်းသာဖို့အရေးကိုကြီးပွားယူကိုကြီးပွားဖို့အရေးသူများဒုက္ခဖြစ်အောင်မလုတ်တာအကောင်းဆုံးပေါ့ဟုတ်လားကိုလည်းချမ်းသာမယ်သူများလည်းဒုက္ခမရအောင်ဒါအကောင်းဆုံးပေါ့သားရဲ့ကိုတော်တဲ့ချမ်းသာပြီးတော့သူများဒုက္ခဖြစ်မဲ့အလုပ်မျိုးဟာဘယ်တော့မှကိုလည်းမကြည့်ဘဲချမ်းသာဘူးကိုသွားရင်လည်းကောင်းကောင်းမသွားရဘူးအဲ့ဒါကြောင့်မို့လို့အားလုံးကိုပြားလဲဆွဲရှင်လဲလျှောက်ကြပါလို့စစရရပေါ့မိတ်ဆွေကောင်းဆိုတာသူအရေးလဲကိုအရေးကိုအရေးလဲသူအရေးသူမဟုတ်တာလဲအမုန်းခံပြောနိုင်တဲ့သူမှမိတ်ဆွေဖြစ်တယ်ဒါကြောင့်မို့လို့လူစည်းဝါးကိုအရင်မရှာမိတ်ဆွေစည်းဝါးအရင်ရှာရတယ်မိတ်ဆွေကောင်းစီကိုတိတ်လို့အပ်တယ်အမေတို့ကတော့မုံညင်လဲမုံမခံညင်လဲနေမဟုတ်တာတော့ပြောရမှာပဲဘာသူသူ့ရဲ့အန်တရယ်ကိုမြင်လို့ပြောတာပါသူ့တို့ကမုံခံပြောနေကြလို့ဆိုတဲ့ငါသားရဲ့အခုတော့အမေတို့ကကလူရှင်လောကနဲ့နည်းနည်းလဲဖလန်းဝေးသွားပါပြီစကားလေးနည်းနည်းပြောရတာလည်းနည်းသွားပါပြီမြင်ရတာပဲရှိရတယ်ပြောဖို့ဝေးသွားပါအဲ့ဓာတွေကတော့လောဘဒေါသလောဘဒေါသမောဟတွေပေါ့လောဘကိုလည်းမတတ်နိုင်ကြဘူးမောဟကိုလည်းမတတ်နိုင်ကြဘူးဒေါသလည်းမတတ်နိုင်ကြဘူးခလေးတွေဆိုတော့အဲ့ဒီလောဘဒေါသတွေမောဟတွေထိမ့်သိမ့်လိုက်မယ်ဆိုအားလုံးကောင်းပါလေလောကကြီးကကောင်းပါလေလူတွေမကောင်းနေတာပါအဲ့တော့လောကကြီးလည်းကောင်းလာအောင်အားလုံးအမေတို့မေတ္တာပို့ကညဆိုသူယုံမာတွေကသူတို့ကောင်းဖြစ်ပါစေနော်သူတော်ကောင်းနဲ့ရင်ဆိုင်နေတဲ့တတ္တဝါမှန်သမျှသူတို့သူအားလုံးကြမ်းချမ်းသာသူယုံမှန်နဲ့ရင်ဆိုင်နေတဲ့တတ္တဝါတွေသူယုံမှန်ပြီးမှအမြဲဆုံးလူကင်းပါစေလို့မျက်စုတောင်းပေးနေရတယ်